င်္ဂလာပါရှင်။ဖေဖော်ဝါရီလ23ရက်တောက်ကြနေ့ရွှေရံခွေရန်ကုန်ထွေသတင်းစွန့်လေးကိုတင်ဆက်ပေးမှာဖြစ်ပါတယ်။ဥစွာတင်ဆက်မယ့်သတင်းကတော့ပြည်သူ့စစ်မှုထမ်းဥပဒေဆိုင်ရာအသိကောင်းစရာသတင်းစကားလက်ကမ်းစောင့်များဖြန့်ဝေတဲ့သတင်း။ရန်ကုန်တိုင်းဒေသကြီးလှိုင်သာယာရှေးပိုင်းမြို့နယ်တွင်ပြည်သူများအနေဖြင့်ပြည်သူ့စစ်မှုထမ်းဥပဒေဆိုင်ရာသတင်းချက်လက်များကိုကောင်းစွာသိရှိပြီးသတင်းအမှန်များသိရှိကြစေရန်ရည်ရွယ်ချက်ဖြင့်ပြည်သူ့စစ်မှုထမ်းဥပဒေဆိုင်ရာတည်ကောင်းစရာသတင်းစကားလက်ကမ်းစာဆောင်များကိုပြန်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနဝန်ထမ်းများကဖေဖော်ဝါရီ22ရက်မွန်းလွဲတနာရီကဈေးများနှင့်ပွံ့ချိုလမ်းမရှိတွာလာနေသောပြည်သူများအားလက်ကမ်းစာဆောင်များဖြန့်ဝေကြောင်းသိရပါသည်။အလားတူလဲကူးမြို့နယ်တွင်လူစီကားရာနေရာများရက်ွက်များတွင်လည်း YMS ရင်လိုက်များပေါ်တွင်ဖြန့်ဝေကြပါသည်။အလားတူအင်းစိန်မြို့နယ်တွင်လည်းပြည်သူ့စစ်မှုထမ်းဥပဒေဆိုင်ရာတည်ကောင်းစရာသတင်းစကားလက်ကမ်းစာဆောင်များကိုအင်းစိန်မြို့နယ်ရဲ့လူစီကားရာနေရာများရက်ွက်များအတွင်းနဲ့ YMS ရင်လိုက်များပေါ်တွင်ဖြန့်ဝေကြရလို့သိရပါတယ်။ပြည်သူ့စစ်မှုထမ်းဥပဒေကြောင့်တည်ကောင်းစရာသတင်းစကားလက်ကမ်းစာဆောင်တွင်ပြည်အောင်စုမပြိုကွဲရေးတိုင်းသာစီလုံးညီညွတ်မှုမပြိုကွဲရေးအချုပ်အခြာအာဏာတည်ထောင်ခိုင်မြဲရေးဟူသောအရေးသုံးပါးဟာပြည်အောင်စုသမ္မတမြန်မာနိုင်ငံတော်ကြီးထာဝရတည်ရှိမြင်းမြန်စေရန်လူဝတ်တော်အမျိုးသားအကျိုးစီးပွားပင်ဖြစ်ကြောင်းနှိုးဆိုချက်ဆောင်းမှာဗိုလ်ချုပ်အောင်ဆန်းရဲ့73ရက်9လ1948ရက်နေ့တွင်ပြောကြားခဲ့တဲ့မိကွန်းကောင်းနှုတ်ချက်ပြည်သူ့စစ်မှုထမ်းဥပဒေရည်ရွယ်ချက်စစ်မှုထမ်းရမယ့်အသက်အရွယ်ပြည်သူ့စစ်မှုထမ်းရန်ကာလစိုးရိမ်ရန်မလိုဘာကြောင့်ပြည်သူ့စစ်မှုထမ်းစနစ်ကျင့်သုံးရတာလဲပြည်သူ့စစ်မှုထမ်းတို့ရဲ့ခန်းစားခွင့်များကိုဖော်ပြထားကြောင်းသိရပါတယ်ရှင်ဆလတ်တင်ဆက်မဲ့တဲ့တင်ကတော့အင်းစိန်မြူနယ်ရင်တောင်သူလေသမားနေအစ်ကျုပ်အထင်အမတ်စာဖဝင်ဆွေးနွေးပွဲကျင်းပတဲ့တင်ရန်ကုန်တိုင်းဒေသကြီးအင်းစိန်မြူနယ်ရင်ပြန်ကြိုင်းနေပြီးသူဆက်ဆံရေးဦးစီးဌာနအင်းစိန်မြူနယ်စာပေဦးရင်အသင်းဘုတ်ကလပ်နဲ့မြူနယ်စာရေးဆရာအသင်းတို့ပူးပေါင်းပြီး2024ခုနှစ်မတ်လ2ရက်နေ့တွင်ကြာရောက်မဲ့တောင်သူလေသမားနေအစ်ကျုပ်အထင်အမတ်စာဖဝင်ဆွေးနွေးပွဲကိုဖေဖော်ဝါရီလ22ရက်နေ့နေ့စိန်နာရီကပြန်ကြိုင်းနေပြီးသူဆက်ဆံရေးဦးစီးဌာနရန်ကုန်မြောက်ပိုင်းခန့်အင်းစိန်လူတို့အခြေပြုဘ ਹੁ ဌာန community center ခံမာတွင်ကျင်းပရလို့သိရပါတယ်။စာဖော်ဝိုင်းတွင်စာရေးဆရာများဖြစ်ကြသောအောင်ငယ်စိအင်းစိန်စိန်ညိုမင်းထန်တပင်မလှလာမြင့်ပိနေကိုစာကြည့်တိုင်းနှင့်ဝင်းတွင်ပသိန်းတို့ကဆွေးနွေးဟောပြောကြပြီးမြို့နယ်စာပေဦးရင်အသင်းနိုင်ရကဆရာဦးသက်တင်းမောက်တာတင်းကဒီကုန်းချုပ်စကားပြောကြကဥဆောင်ဆွေးနွေးသူများကိုတာဝန်ရှိသူများကအမတ်တရားခုံပြူလက်ဆောင်များပေးရတယ်လို့သိရပါတယ်။ဒီသတင်းကိုတော့ဇွဲထက်ကူကပေးပို့ထားပဲဖြစ်ပါရဲ့ရှင်။ထမန်နေဆမဲ့တဲ့ရင်ကတော့လေကူမြူနယ်ရင်အငြိစားနိုင်ငံဝန်ထမ်းများအားကျမရေးဆောင်ရှောက်မှုပေးရတဲ့တဲ့ရန်ကုန်တိုင်းဒေသကြီးလေကူမြူနယ်တွင်မြို့နယ်ကျမရေးဦးစီးဌာနနှင့်မြို့နယ်တိုင်းစေကူဌာနတို့ပူးပေါင်းပြီးအငြိစားနိုင်ငံဝန်ထမ်း38ဦးအားဖေဖော်ဝါရီ22ရက်မွန်းလွဲတနာရီမှညနေ3နာရီထိလေကူမြူနယ်ပြည်သူ့စေယုံကြီးမှမြို့နယ်ကျမရေးဦးစီးဌာနမှဒေါက်တာတောင်းနှံဦးနှင့်ကျမရေးဝန်ထမ်းများကကျမရေးဆောင်ရှောက်မှုပေးခြင်းဖိုင်ဇာကိုဗစ် -19 ရောဂါကာဝေးဆေးထပ်ဆောင်ထိုးနှံပေးခြင်းမြို့နယ်တိုင်းရင်းစေမှုဒေါ်ပြပြဖြိုးနှင့်ဝန်ထမ်းများကလည်းတိုင်းရင်းစေပညာဖြင့်ကျန်းမာရေးဆောင်ရှားမှုပေးခြင်းများဆောင်ရွက်ကြရလို့သိရပါတယ်။အဆိုပါအငြိမ်းစားနိုင်ငံဝန်ထမ်းများကျန်းမာရေးဆောင်ရှားမှုပေးရာတွင်မြို့နယ်စီမံအုပ်ချုပ်ရေးဖွဲ့ကမြို့နယ်အငြိမ်းစားနိုင်ငံဝန်ထမ်းများကကျန်းမာရေးဆောင်ရှားမှုလုပ်ငန်းကော်မတီသို့အလှူငွေများကိုလှူဒန်းပေးကြောင်းသိရပါတယ်ရှင်။ဒီသတင်းကိုတော့အေးအေးနွယ်ကပေးပို့လာတာပါ။နောက်ဆုံးနေ့ဆက်မဲ့သတင်းကတော့မြန်မာနိုင်ငံခေါတိယကစားဖွဲ့ချုပ်ဥက္ကဋ္ဌဖလာ2024ခေါတိယပြိုင်ပွဲရဲ့ဝါသနာရှင်အဆင့်စုချင်းမြင်ပွဲပြုလုပ်တဲ့တဲ့မြန်မာနိုင်ငံခေါတိယကစားဖွဲ့ချုပ်မှကြီးမှုကျင်းပသောဥက္ကဋ္ဌဖလာခေါတိယပြိုင်ပွဲဝါသနာရှင်အဆင့်ပြိုင်ပွဲရဲ့စတုထာနေကိုဖေဖော်ဝါရီလ22ရက်နေ့ပိုင်းတွင်ရန်ကုန်တိုင်းဒေသကြီးမင်္ဂလာတုံးမြို့နယ်ရှိရန်ကုန်ခေါကွင်းတင်းငင်းကုန်းမှဆက်လက်ပြုလုပ်တယ်လို့သိရပါတယ်ပြိုင်ပွဲများအပြီးတွင်စုဝေးပွဲကိုဆက်လက်ပြုလုပ်ရောမြန်မာနိုင်ငံခေါတိယကစားအဖွဲ့ချုပ်တွဲဖက်ထရေအတွင်းရေးမှူးဦးမြင့်အောင်မှရန်ကုန်ခေါကွင်းသို့အမတ်တရားခုံပြူလက်ဆောင်အားပေးရရာရန်ကုန်ခေါကွင်းအမှုဆောင်ဦးစစ်တိုင်အောင်မှလက်ခံပါရယ်အဒီနောက်စုရရှိသောအကစားသမားများအားတာဝန်ရှိသူများကစုများတည်တည်ချင်းမြင်ကြပါရယ်ပြန်ဝဲသို့ဝါဇနာရှင်အဆင့်အမျိုးသားအမျိုးသမီးစုစုပေါင်း169ဝင်ရောက်ရှင်မြဲခဲ့တယ်လို့သိရပါရယ်ရှင်ဒီသတင်းကိုတော့အောင်မြင့်ကပေးပို့ထားပဲဖြစ်ပါရယ်